มิงลาบาจนอะคุดีเยรอบอมมาปอบาลุปายะแลสรอะจนอะกะยินตายินตาตะหยอกเลยဖြစ်တယ်အပြီးရင်ကရင်တိုင်းသားတယောက်နေလည်းဟုတ်တယ်ပြီးတော့မြန်မာပြည်လုံးကိုဇာပြုပေါ့မြန်မာပြည်လုံးကိုဇာပြုမြန်မာပြည်မှာကျွန်တော်တို့တိုင်းသားညီအစ်ရှိတယ်တိုင်းသားပေါ့မြို့တရာကျော်ရှိတယ်ကျွန်တော်တို့နှစ်ပေါင်းဟို 60ခုနှစ်ဆယ်ရှိပြီခုတတိလွတ်လပ်ရေးလည်းမရခဲ့ဘူးအခုဆိုလို့ရှိရင်ကျွန်တော်တို့ဒါဒီမိုကရေစီရတာပုံနွေးလေးပဲရှိသေးတဲ့အခါမှာကျွန်တော်လည်းပဲပြည်သူတွေကပြည်သူတရားအနေနဲ့ဒါမခံကြီးမခံတာဖြစ်လို့ကျွန်တော်ကတော့အနုပညာသမားတရားအနေနဲ့ကိုတက်ဆွမ်းတဲ့အတာအချင်းလေးအပြင်းတော်၎င်းပြီးတော့သွားပြီးတော့မှလူကိုယ်တိုင်အပြင်းတော်၎င်းဒါဟိုတတိုက်တအားပါဝင်ဖြစ်တာပါဟုတ်ကြောက်တယ်ဆိုတာကသူ
चाउट है ना तो खू तला रे नेक्स्ट जनरेशन लूंगे रे अनागत पिन्या ये चमा ये तू ये ओ ब्लू जामे तू ये ऐ में डिप चाउ मार चनो यंस हुए ना तो खू चनो लोग निमा दी अखू मार यार अखू ना बोलोगे पुपु नूने डिमोग्रेसी लोग वा नल्ला मचुनाई ला เจ้าชิงตองคู่บ่เนาะไอ้เจ้าชิงตองคู่เนี่ยจนเราอ่ะด่าโหสนับทุบบ่จริงจนเราเลยเป็นสนับทุบบ่จริงဖြစ်တယ်အခုနောက်ပြောသလိုကျွန်တော်တို့ကျွန်တော်မကြောက်ပါဘူးဘာလို့လဲဆိုတော့နံပါတ်တစ်ခုလူလူချင်းပဲသူတို့ဟိုလက်နက်နဲ့အရာရာအနိုင်ယူလို့မရပါဘူးတကယ်တော့အရာရာအနိုင်ယူလို့ရတာမေတ္တာတရားပါပဲဆိုတော့ကျွန်တော်တို့ဒီမိုကရေစီမိခင်ကြီး ดาวซันสุจีฉ่ําแม้ทาได้มิยิตาแลนซินကိုကျွန်တော်တို့ရှောက်တယ်ကျွန်တော်တိုင်းသူပြည်သားအားလုံးကလည်းငြိမ်းချမ်းစွာနဲ့ပဲသူတို့လက်လေစီတန်းပြီးတော့မှဆန္ဒပြတဲ့အခါမှာကျွန်တော်လည်းပဲပြည်သူတစ်ယောက်အနေနဲ့အေးချမ်းစွာနဲ့ပဲအနုပညာကဏအားဖြင့်တော့၎င်းဟိုအမျိုးမျိုးပေါ့ကျွန်တော်တို့လည်းပဲအေးချမ်းစွာနဲ့ပဲဆန္ဒထုတ်ဖို့ရဲခုနလူလူချင်းကြောက်ရမယ်ဆိုတဲ့အကြောက်တရားမှာတော့ ไม่ได้เปล่าเนาะตะเกมไม่ใช่ป่าวไม่ใช่รู้แล้วดูแล้วหลุดตาป่ะใช่รู้สิเนาะเราอาชีพไปถั่วเยอะมั้ยล่ะสรุปว่าเราดีเหลือမျိုးอ่าอัจฉริยะเก้แม่ပြီးတော့มาเราเลิกส่งในอาหารอยู่ปอมมาเราต้ายตุปิดาอารมณ์เลยเวอ๋อปาวินลาพุပြီးอารมณ์เลยเวอ๋อซีดีเอ็มอนิเนี่ยตะดองตะเนี่ยมาอ๋อปาวินพุอฉุหุ่นนั้นนี่ก็เลยถ่ําไปแล้วมาดีเนี่ยนี่เราต้องสู้ขึ้นมาเลยเปล่าอันเตียบาเว้ยเปล่าอุ้มมาเราเปล่าจินตนาการเราเนี
ရင်ဘာမှမဆိုင်ဘူးပြဘာမှမဆိုင်ဘူးဆိုတာကကျွန်တော်တို့နိုင်ငံရဲ့ထွက်တဲ့တယံဇာတတွေဆိုလို့ရှိရင်အကျော်တည်တဲ့အတိုင်းပဲကျွန်တော်တို့ရေတက်လို့မကုန်နိုင်ဘူးကဲကျွန်းတက်လာရွှေလာကြောက်စိမ့်လာရေနံပြီး gas နော်ပြီးကျွန်တော်တို့စင်ပူမှာဆိုလို့ရှိရင်ရေတောင်မှမထွက်ဘူးဒါအမှန်တိုင်းပြောတာဒါမဲ့ဥဆောင်တဲ့သူတော်လို့ဒါစင်ကာပူကကမ္ဘာအချမ်းသာဆုံးထဲမှာပါတယ်ဆိုတော့ကျွန်တော်နိုင်ငံမှာရေရွတ်ကြလိုက်အကုန်ထွက်ရက်သားနဲ့ဘာဖြစ်လို့ဆင်းရဲလဲဆိုတော့ဒါကခုနပြောလို့ပဲဒီလူတစုရဲ့ကျွန်တော်တို့ကိုဖိနှိပ်မှုဒီလူစုရဲ့ကျွန်တော်တို့ကိုချိုးနှိမ်မှုအပေါ်မှာကျွန်တော်တို့အဲ့လိုဖြစ်သွားတယ်ဖြစ်သွားတဲ့အခါမှာဘာပဲထွက်ထွက်ဟိုကျွန်တော်တို့အခုကျွန်တော်တို့အိမ်အောက်မှာတူးလိုက်ရင်နောင်တယံဇာတာတမျိုးမျိုးထွက်ရင်လည်းထွက်လာမှာဒါပေမဲ့ကျွန်တော်ပြောချင်တာဘာပဲထွက်ထွက်ဥဆောင်တဲ့သူကညံ့ဖြင်းနေဆိုလို့ရှိရင်နိုင်ငံတကာနိုင်ငံလုံးဝအောက်ဆုံးထိရောက်မှာပဲဒါနဲ့အခုလည်းကျွန်တော်နိုင်ငံအောက်ဆုံးရောက်တယ်ဒါပေမဲ့ဒါကိုကျွန်တော်တို့ဘာဖြစ်လို့တွန်းလှန်ရလဲဆိုတော့ဒါကိုကောင်းတဲ့အစိုးရကအခုမှတက်လာခါစားရှိသေးတယ်ဒါပေမဲ့တက်လာခါစားအစိုးရကိုကျွန်တော်တို့ပြန်ပြီးတော့မှဟိုကြောင်ထိုးချင်းခံရတယ်ပေါ့နော်ဖိနှိပ်ချင်းခံရတဲ့အခါမှာကျွန်တော်တို့ကတော့ဒီလိုမျိုးဖိနှိပ်ချင်းအဖြစ်ခုနပြောပြကျွန်တော်တို့ next generation ဘာဖြစ်သွားမလဲကျွန်တော်တို့ခံစားရသလိုပဲကျွန်တော်ဆိုလို့ရှိရင်ဒီနေ့အတိုင်းအတာလေးတစ်ခုရောက်လာဖို့ကျွန်တော်တို့မနေယူစူးစမ်းယူရတယ်ကျွန်တော်တို့ခုနပြောသလိုကျွန်တော်တို့ဒီအမှုပညာလုပ်ဖို့ဒါအမျိုးမျိုးဖြတ်ကျော်ပြီးတော့မှဒီနေ့ရောက်လာအောင်ညည်ရည်နဲ့ရင်းရတယ်ဟိုသမင်းငတ်တာလည်းကျွန်တော်တို့ကြုံရတယ်အခုနပြောဒုက္ခမျိုးမျိုးကြုံမှရောက်လာတယ်ဒါမှကျွန်တော် next generation အဲ့လိုမျိုးမဖြစ်စေချင်တော့ဘူးသူတို့အသာလေးခုခတ်ပြီးတော့မှတကယ်ပဲနိုင်ငံတကာနဲ့ရှင်မောင်တန်းပြီးသွားနိုင်အောင်ဒီထဲမှာကျွန်တော်တို့တို့အရေးတို့အရေးကျွန်တော်တို့လည်းတထောင်တနေရာမှာပါဝင်မှရလာမယ်မပါဝင်ဘဲနဲ့နေရဆိုလို့ရှိရင်ကျွန်တော်ဒီနိုင်ငံမှာနေပြီးတော့မှဒီနိုင်ငံအရေးကိုစိတ်ဝင်စားဖို့ဆိုလို့ရှိရင်တော့ဒီလူဟာတကယ်ပဲအချောင်နဲ့အချောင်စားသမားပဲအခုနပြောလို့โอ้ဒီလိုမျိုးနိုင်ငံရေးထဲမှာမပါပဲနဲ့ဟိုကအေးအေးဆေးနေရဆိုလမ်းပေါ်ကတိရစ္ဆာန်တွေပဲရှိရဒါအရင်ဆုံးပြောရရင်တော့အဲ့လိုပြောလို့ရတယ်ပေါ့
ကျွန်တော်ပြည်သူတယောက်အနေနဲ့ကိုယ့်ပြည်သူပြည်သားကိုကာကွယ်ဖို့တထောင်တနေရာမှာပါကိုပါရမယ်ဒါမပါဘူးဆိုလို့ရှိရင်တော့ဒါတကယ်ဟိုငြိမ်းချမ်းရေးပြန်ရတဲ့အချိန်မှာလည်းဒီလူတကယ်ဘေးကိုကန့်ထုတ်တင်တဲ့လူတွေထဲမှာပါဒါအရင်ဆုံးပြောတာဆိုတဲ့အခါမှာကျွန်တော်တို့တိုင်းသူပြည်သားအားလုံးပေါ့ဒါတထောင်တနေရာမှာကျွန်တော်တို့ဟိုလိုချင်တဲ့စစ်မှန်သောဒီမိုကရေစီကိုကျွန်တော်တို့ရရှိဖို့ဒ
ကျွန်တော်တို့တွန်းလှန်ခြင်းဖြစ်တဲ့အတွက်ကျွန်တော်တို့ဒါညညွတ်စွာဒါကျွန်တော်တို့တိုက်ပွဲဝင်မှုအားလုံးကိုကျွန်တော်တို့ဖိတ်ခေါ်တာပါဟုတ်အဲဆိုရိကတော့တယ်ပေါ့ကျွန်တော်တို့ဆက်ပါနော်ရဲ့တော့တယ်ဒီလည်းနေပပွားကလူပါကညော့တိတဖာနေအခိုင်းပါနော်ပထမနေ့ပါဒါတာလေးတွေပါပေါ့ခုနကပထမနေ့ဒါတာလေးလည်းနေနေလားသူ့သောတိပဲအခုနော်အခိုင်းနေပကတိလည်းအာဒီမိုကရေစီ ดอกซันจูจีบ่มาดาเกเกจอลาบาซาเกลาปากญอตนอกลายิจีปาทอดาโอเยดอเชปยาตุดิเซละอะไคนี่อเวมาดาตะไคตะไคนี่ปาทอดานี่ตะมีเอ่อปะมูดอกซันจูจีทอดาละบาปาทอดานี่วะฮัดดูปาปากญอนี่เมดาตุกุตุนาติตะพาละตุกุตุนาละอ้อทอติตะพาบ่เนาะอะนิคุตะนี่นี่อะไคปะมาโตอีโตอีติตะพาอีนี่เปดเมปาปากญอกลูติตะพาละสปอร์ตบัว ပမာတခဲ့ပထောတာတခဲ့ပမင်းနမပပလပေါ်ညောတဲ့တပါအိုလာအခဲဤဘာခေမွေးဟာဖလတာဒူတာရတဲ့တပါအိုအာဂျီအဝတ်တယ်လေကဒုနိမတာတပလီဒီတာအဝတ်ကဒုနိမတာတပလီအတွနိပွဲတယ်လေကဒုနိမတာတပလီအနိခုတာနိဖဲပူတာလောနိပကထောတာအတူလာအဒီတပါဝနနိခုတာနိပကမအဂိကတဒါဒီတပမအဂိကတအတွနိနိပကတဲ့လေ ပကတိလေတတကေကဒါခိလေလော်ခိပဲနဲ့အဆမအဂေကတဘောနော်အဲ့ဒါဟိတကုတာဖတ်ဆက်ရတယ်ဘောင်ကျော်လို့တတိလောတာအားပါပါသာသနာကြီးနေလို့ရတဲ့တဲအာကြီးအဲ့ဒါနေနေဟိုပြန်မြန်မာလုံးနဲ့ပြောမယ်နော်အကျွန်တော်ကင်လူမျိုးတွေကျွန်တော်ပြောချင်တာတခုကအခုဆိုလို့ရှိရင်လေကျွန်တော်ဒီဒီမိုကရေစီတိုက်ပွဲမှာကျွန်တော်မြင်ရတွေ့ရတာတချို့လေးရှိတယ်တချို့ကြတော့ကျွန်တော်ကလည်းတော့မှတခါတလေကျွန်တော်အမြင်မှားတာလေရှိတယ်ဘာဖြစ်လို့ကျွန်တော်ရဲ့ကျွန်တော်ကရင်လက်နဲ့ကင်တချို့လာပြီးတော့မှမကူညီတာလဲပေါ့ကျွန်တော်တော့အရင်တော့အဲ့လိုဖြစ်ခဲ့ဘူးတဲ့ sorry ပါဘာဆိုသူတို့ကလာပြီးတော့မှဒီအထီးကြီးအောင်မှသူတို့ပါဝင်လာမယ်ဆိုလို့ရှိရင်ဒါကတကယ်ပဲအာဏာသိမ်းမှုအထမ်းရောက်သွားမယ်ကျွန်တော်လည်းနားလေတယ်ဘယ်ကျွန်တော်တော်လန်ရေးသမားတွေဗျာတချို့တော်လန်ရေးသမားတွေကတကယ်တော်လန်ရေးစိတ်သက်ရှိလို့ တော်လန်နေလူတွေဖြစ်တဲ့အတွက်တို့လည်းကျွန်တော်ဒီကနေအားပေးပါတယ်ဆိုတော့ဒီအချိန်မှာတော့ကျွန်တော်တို့တက်မဟာ၃ဘက်မှာတက်မဟာ၅ဘက်မှာတိုက်ပွဲတွေဖြစ်တယ်ဆိုတော့ကိုယ့်ရဲ့ကရင်လူမျိုးတွေကိုတော့အတက်နိုင်သလိုကျွန်တော်တို့ကာဗာလုပ်လို့ရနေမှာကာဗာလုပ်ပေးကြပါဆိုတော့ကျွန်တော်တို့ဒီတိုက်ပွဲကဒီလိုမျိုးဒီစစ်အာဏာရှင်ကိုကျွန်တော်တို့ကဆက်လက်ပြီးတော့မှထောက်ခံမယ်ဒီစစ်အာဏာရှင
90 နေရာချီကျွန်တော်ဆက်သွားလိမ့်မယ်အဲဒီမှာကျွန်တော်တို့တတိုက်တာရှိရနေရာကနေပြီးတော့မှကျွန်တော်တို့ကြော်ဖြတ်ပြီးတော့မှကျွန်တော်တို့တိုင်းရင်းသားတွေလိုချင်တဲ့တကယ့် Federal Democracy ကိုအမှန်ဆုံးအမြန်ဆုံးနဲ့ဖော်ဆောင်ဖို့ကဒီအချိန်မှာကျွန်တော်တို့အချင်းချင်းလက်တွဲလို့လက်တွဲမှရမှာဖြစ်တဲ့အတွက်ကျွန်တော်တို့လက်တွဲကြပါလို့တိုင်းနာညီကိုမောင်နှမအဲရောက်စီတိုင်းကိုကျွန်တော်ပြောချင်တယ်ဒီချိန်မှာမင်းမှားတယ်ငါမှန်တယ်ဆိုတော့တယောက်ကိုတယောက်ကိုလက်ညှိုးထိုးရမယ့်အချိန်မဟုတ်ဘူးဒီချိန်မှာငါကရင်လူမျိုးကိုပဲငါကာကွယ်မယ်ငါကရင်လူမျိုးပဲမှန်တယ်ဆိုတော့ဟိုတစ်ဖက်ပိတ်တယ်လည်းပဲမထားကြပါနဲ့အားလုံးကကျွန်တော်တို့အားလုံးတိုင်းရင်းသားတွေလက်တွဲရမယ့်အချိန်စီးလုံးရမယ့်အချိန်အာဏာရှင်ကိုကျွန်တော်တို့တိုက်ထုတ်ရမယ့်အချိန်ဖြစ်တယ်လို့တန်နေတန်ချပြီးတော့မှကျွန်တော်တို့အကောင်းဆုံးလှုပ်ဆောင်ကြပါလို့ကျွန်တော်ရဲ့ကင်လူမျိုးတွေမြန်မာပြည်မှာရှိတဲ့တိုင်းသားလူမျိုးတွေအားလုံးကိုကျွန်တော်တိုက်တွန်းချင်ပါတယ်။ Okay ရပွားလူပွားညောတိတဖာမော်ရွာဆူရီဆူဝါမနဲ့ Okay ပုဒုကူဒါခလန်တကေ။